ရခိုင်ပြည်နယ်တွင်စစ်တပ်ကလူမျိုးရေးဘာသာရေးအထူးကယုံဖြစ်စေရန်အရှိန်ဟုန်မြင့်ပြီးနီလမျိုးစုံဖြင့်လှုပ်ဆောင်နေ၍နိုင်ငံတကာကြမ်းဖက်မှုတိုက်ဖျက်ရေးအဖွဲ့အစည်းများနှင့်လက်တွဲဆောင်ရွက်ရန်အသင့်ရှိဟု AA ဖိတ်ခေါ်ရခိုင်ပြည်နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်ကလူမျိုးရေးဘာသာရေးအထူးကယုံဖြစ်စေရန်အရှိန်ဟုန်မြင့်လှုပ်ဆောင်လျက်ရှိပြီးရခိုင်တပ်တော်အနေဖြင့်နိုင်ငံတကာအကြမ်းဖက်မှုတိုက်ဖျက်ရေးအဖွဲ့အစည်းများနှင့်လက်တွဲဆောင်ရွက်ရန်အသင့်ရှိကြောင်းယနေ့မေလ20ရက်နေ့တွင်ထုတ်ပြန်သည့်ဘူတီတောင်မောင်တော်စစ်တွေကြောက်ဖြူမျိုးနယ်များမှမူဆလင်များနှင့်အကြမ်းဖက်လူသောအစွန်းရောက်မူဆလင်လူငယ်အရေအတွက်အများပြားကိုအကြမ်းဖက်တင်နန်းများပေးကလက်နက်တပ်ဆင်ပေးခြင်းလက်ရှိဖြစ်ပွားနေသောအာရခဒေသတိုက်ပွဲများအတွင်းအသုံးပြုခြင်းအကြမ်းဖက်အဖွဲ့အစည်းများနှင့်စစ်ရေးအတူပူးပေါင်းဆောင်ရွက်ခြင်းတို့ကိုဆက်တိုက်လှုပ်ဆောင်ကာအာရခဒေတာအတွင်းလူမျိုးရေးဘာသာရေးအထူးကယုံဖြစ်ပွားစေရန်ရည်ရွယ်ချက်ဖြင့်အရှိန်ဟုန်မြင့်ကနီလက်မျိုးစုံဖြင့်လှုပ်ဆောင်ရရှိကြောင်းရခိုင်တပ်တော် AA ထုတ်ပြန်ချက်အရသိရသည့်အာရခတပ်တော်သည်စစ်အားစစ်စည်းကမ်းနှင့်အညီသာတိုက်ပွဲဆင်ရမည်ဟုသောကျင့်ဝတ်ကိုအထူးလိုက်နာကျင့်သုံးပြီးစစ်ပွဲနှင့်မသက်ဆိုင်သောအရဲသားပြစ်မှတ်များကိုမည်သည့်အခါမှရည်ရွယ်တိုက်ခိုက်လေးမရှိသောအဖွဲ့အစည်းဖြစ်ပြီးတိုက်ပွဲဖြစ်ပွားနေသောဒေသများ၌ဒေသနေပြည်သူလူထုများအနေဖြင့်စစ်ပွဲများကင်းလို့ရနေမည်များသို့အရေးပေါ်ကူညီကယ်ထုတ်ခြင်းများကိုလူမျိုးမရွေးဘာသာမရွေးအချိန်နှင့်တပြေးညီကူညီဆောင်ရွက်ပေးလျက်ရှိကြောင်းရခိုင်တပ်တော် AA ထုတ်ပြန်ချက်တွင်ဖော်ပြထားသည်။ပြီးခဲ့သည့်ဧပြီလအတွင်းကစစ်ရှုံးနေသောအကြမ်းဖက်စစ်ကောင်စီသည်အာရခဒေသအတွင်း၌လူမျိုးရေးဘာသာရေးပဋိပက္ခများဖြစ်ပွားစေရန်ကြိုးကင်ဖန်တီးလျက်ရှိသည့်အပြင်ပြည်သူလူထုများမူလနေရာ၌ပြန်လည်နေထိုင်ခြင်းမရှိစေရန်နှင့်နာလမထူနိုင်စေရန်ရည်ရွယ်ပြီးဘူတီတောင်မြို့ထဲရှိရခိုင်ဟိန်နူနှင့်တခြားမူဆလင်မဟုတ်သောသူများ၏ပိုင်ဆိုင်သောအိမ်များအလုံးနီးပါးကိုမိရှုဖျက်ဆီးခဲ့ကြောင်းသိရသည်ထို့ပြင်မေလ18ရက်နေ့ကဘူတီတောင်မြို့အားအကြမ်းဖက်စစ်ကောင်စီတပ်ကလေကြောင်းဖြင့်တိုက်ခိုက်ကာပြည်သူပိုင်အိုးအိမ်တိုက်တာအဆောက်အုံများအားညစ်တမ်းကောင်အချိန်ထိတောက်လျှောက်မရက်မနာကျိန်ဖန်များစွာဘုံကျဲဖျက်ဆီးခြင်းများကိုပြုလုပ်ခဲ့ပြီးအာရခတတော်မှမိရှုဖြစ်စီထားတဲ့အောင်တရင်လွင်ဆွဆွဲပြောဆိုမှုများကိုလည်းတောက်လျှောက်ပြုလုပ်လျက်ရှိကြောင်းရခိုင်တတော်လည်းကထုတ်ပြန်ပြောကြားသည့်အာရခတတော်အနေဖြင့်စစ်တွေကြောက်ဖြူအဆရှိသောမြို့ကြီးများမှပြည်သူလူထုများအားတိုက်ပွဲများမဖြစ်ပွားခင်ကတည်းကပင်စစ်ပွဲများကင်းလို့ရလူမြောက်ဒေသများသို့ခိတ္တယာယီပြောင်းရွှေ့နေထိုင်ကြရန်နှင့်စစ်ကောင်စီကင်းစရာရခိုင်တတော်ထိန်းချုပ်နယ်မြေအတွင်ရွှေ့ပြောင်းလိုသောသူများအားပြောင်းရွှေ့ကယ်ထုတ်ပေးထားပြီးအမှန်တကယ်အကူအညီလိုအပ်သောသူအချို့ကိုလည်းအတတ်နိုင်ဆုံးကူညီပေးထားခဲ့ပြီးဖြစ်ကြောင်းသိရသည်ထို့အတူဘူတီတောင်မောင်တော်မြို့များ၌လည်းတိုက်ပွဲမဖြစ်ပွားခင်ကတည်းကကြိုတင်အသိပေးကာစစ်ပွဲများနှင့်ကင်းလို့ရဒေသများသို့ကူညီကယ်ထုတ်ခြင်းများကိုဆက်တိုက်ပြုလုပ်ခဲ့ပြီးယခုထိတိုင်လည်းကူညီကယ်ထုတ်နေဆဲဖြစ်သည်ဟုဆိုသည်ထို့သို့ကူညီကယ်မှုများလှုပ်ဆောင်နေစဉ်မှာပင်ဘာသာရေးအစွန်းရောက်အကြမ်းဖက်အဖွဲ့အဖွဲ့စည်းများနှင့်ပတ်သက်ဆက်နွယ်နေသည့်နိုင်ငံတကာရောက်အရက်ဖက်အဖွဲ့စည်းမြေခံကိုကျိုးရှာအဖွဲ့စည်းများကအကြမ်းဖက်စစ်ကောင်စီ၏အာဘော်နှင့်တူညီသောစကားများကိုရည်ရွယ်ချက်ရှိရှိထုတ်ပြန်ပြောဆိုလျက်ရှိကြောင်းရခိုင်တပ်တော် AA ကထုတ်ပြန်ပြောဆိုသည့်ဤကဲ့သို့သောမဟုတ်မမှန်လှုပ်ကြံသတင်းများကိုပြောဆိုနေခြင်းမှာရခိုင်တပ်တော်အဖွဲ့အစည်းအာရခဒေသနှင့်ရခိုင်လူမျိုးရခိုင်မျိုးနယ်စုများနှင့်ဒေသခံမူဆလင်ပြည်သူလူထုအကြားတွင်ပူးပေါင်းဆောင်ရွက်မှုချစ်ခင်စည်းလုံးမှုတဟဇာတဖြစ်မှုများအားတမင်ပြပြစေရန်ရည်ရွယ်ပြီးစစ်ကောင်စီအလိုကျလှုပ်ဆောင်နေခြင်းဖြစ်ပြီးအဆိုပါသတင်းများမှာမှန်ကန်မှုမရှိကြောင်းနဲ့အဆိုပါသတင်းများအားပြောဆိုရေးသားနေသူများကိုလည်းပြင်းထန်စွာကန့်ကွက်ရှုတ်ချကြောင်းရခိုင်တပ်တော် AA ကထုတ်ပြန်သည်။မေလ18ရက်နေ့စွဲဖြင့် RFA မှထုတ်လွှင့်ခဲ့သောအာရခတပ်တော်မှ drone ဖြင့်ပုံချ၍ဘူတီတောင်မြို့တွင်မှအရက်သားပြည်သူအချို့တေဆုံရာချီတန်ရာရဟူသောသတင်းမှာရခိုင်တပ်တော်နှင့်တက်ဆိုင်ခြင်းမရှိသည့်အပြင်အခြေအမြင့်မရှိဘဲတစ်ဖက်သက်ဆွဆွဲချက်သာဖြစ်ကြောင်းရခိုင်တပ်တော်ကပြသစွာညှင်းဆိုထားသည်။ပြည်တွင်းပြည်ပနိုင်ငံတကာအဖွဲ့အစည်းများနှင့်မီဒီယာများအနေဖြင့်လည်းအာရခဒေတာတွင်၌လက်တလောဖြစ်ပေါ်နေသည့်သတင်းအချက်လက်များ၏ပကတိအမှန်တရားကိုဗက်လိုက်မှုမရှိဘဲသတင်းကျင့်ဝတ်နှင့်လျော့ညီစွာသတင်းရယူနိုင်၏အတွက်လိုလိုလားလားလက်ခံကြိုဆိုလျက်ရှိကြောင်းအမှန်တရားကိုလိုလားပြီးမည်သည့်အကြမ်းဖက်လုပ်ရက်ကိုမဆိုစန့်ကျင်ကန့်ကွက်ရှုတ်ချပါကြောင်းအတိပေးထားသည့်ထို့အတူနိုင်ငံတကာအကြမ်းဖက်နှိမ်နင်းရေးအဖွဲ့များနှင့်အတူလက်တွဲပြီးအကြမ်းဖက်တိုက်ဖျက်ရေးလုပ်ငန်းများတွင်လက်တွဲဆောင်ရွက်ရသောကဏ္ဍများ၌ပူးပေါင်းဆောင်ရွက်ရန်အမြဲအသင့်ရှိပါကြောင်းဖိတ်ခေါ်ထားသည်။ထို့ကြောင့်ဘူတီတောင်မောင်တော်ဒေသ၏လက်ရှိအရေးကိစ္စများနှင့်ပတ်သက်၍မလိုလားသောအဖွဲ့အစည်းများအုပ်စုများ၏လှုပ်ကြံဆွဆွဲချက်များနှင့်ကွဲလွဲနေသောပကတိမြေပြင်အမှန်တရားများကိုကွဲကွဲပြားပြားမှန်မှန်ကန်ကန်သိရှိနိုင်စေရန်အတွက်အချိန်မရွေးဆက်သွယ်နိုင်ပြီးဗမလိုက်သည့်မြေတီအဖွဲ့အစည်းများနှင့်မဆိုအတူပူးပေါင်းဆောင်ရွက်သွားရန်အသင့်ရှိပါကြောင်းထုတ်ပြန်ထားသည်။ဖက်စစ်အကြမ်းဖက်စစ်ကောင်စီသည်
အာရခဒေတာအပါအဝင်မြန်မာတိုင်းနိုင်ငံလုံးအနှံ့တိုက်ပွဲများ၌အရှုံးများဖြင့်ရင်ဆိုင်နေရကဖြူဟာတပ်မဌာနချုပ်အပါအဝင်စစ်စခန်း၊နေကြားဆောင်စခန်းပေါင်းမြောက်များစွာကိုနေ့စဉ်နီးပါးလက်လွတ်ဆုံးရှုံးနေရပြီးနောက်ထပ်လည်းမြောက်များစွာဆုံးရှုံးရမည့်အခြေအနေများကိုတွေ့မြင်နေရကြောင်းရခိုင်တပ်တော်ကပြောကြားသည်။ထို့သောစစ်ရေးအုပ်ချုပ်ရေးနိုင်ငံတကာတာဝန်ရေးအပါအဝင်အဖက်ဖက်ကရှုံးနိမ့်နေသောအကြမ်းဖက်စစ်ကောင်စီသည်ရှုံးမဲမဲကရင်းတို့ကျူးလွန်လေကျူးလွန်လာရှိသောနိုင်ငံတကာလူအခွင့်အရေးစံချိန်စံမျိုးများနှင့်လုံးဝသွေဖယ်ဆန့်ကျင်သောလုပ်ရက်လူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်သောလုပ်ရက်များဖြစ်သည်။အယက်သားပြည်သူလူထုနှင့်အယက်သားပြစ်မှတ်များဈေးဆေးရုံစတင်ကြောင်းတာတနိကအဆောက်အုံများရက်ရွာနှင့်မြို့များအတွင်းသို့လက်နက်ကြီးရေကြောင်းလေကြောင်းများမှပြစ်ခတ်တိုက်ခိုက်ခြင်းတို့အပြင်မိရှုဖျက်ဆီးခြင်းတရားများကိုဖျက်ဆီးခြင်းတို့ကိုစက်တိုက်ပြုလုပ်လျက်ရှိကြောင်းသိရသည်။ထို့ကြောင့်မိဘပြည်သူများအနေဖြင့်အကြမ်းဖက်စစ်ကောင်စီ၏လေကြောင်းရေကြောင်းလက်နက်ကြီးဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်မှုများကိုသတိထားကြရန်တိုက်ပွဲဧရိယာနှင့်နီးစပ်သည့်ဒေသများတွင်ဗုံးခိုခြင်းများကြိုတင်တူးထားကြရန်တိုက်ပွဲများကြားတွင်ကြားညက်ပိတ်မိမသွားစေရန်အတွက်စစ်ပွဲအနေအဆုံအတွင်းမှဘေးလွတ်ကင်းရာနေရာများသို့အတက်နိုင်ဆုံးနှင့်အမြန်ဆုံးရွှေ့ပြောင်းထားကြပါရန်ရခိုင်တပ်တော် AA ကတိုက်တွန်းထားသည့်ဘူးတီတောင်မောင်တော်တန်လွဲဒေတာများတွင်တိုက်ပွဲများဆက်လက်ပြင်းထန်နေစေဖြစ်ပြီးအဆိုပါမြို့နယ်များတွင်ရှိနိုင်ငံတကာအဖွဲ့အစည်းများအနေဖြင့်လည်းလုံခြုံရေးအတွက်ဘေးလွတ်ရာသို့ကြိုတင်ရွှေ့ပြောင်းထားကြရန်နှင့်အကယ်၍စစ်ပွဲအနေရဆုံးကြားပိတ်မိခဲ့သည့်ရှိသောမိမိတို့ရက်ခိုင်မျိုးသားအဖွဲ့ချုပ်အာရခတပ်တော်ထံသို့အချိန်မရွေးဆက်သွယ်၍အကူအညီတောင်းခံနိုင်ကြောင်းအသိပေးထားသည်ဖက်စစ်အကြမ်းဖက်စစ်ကောင်စီသည်အာရခဒေတာအပါအဝင်မြန်မာတိုင်းနိုင်ငံလုံးအနှံ့တိုက်ပွဲများ၌အရှုံးများဖြင့်ရင်ဆိုင်နေရကဖြူဟာတပ်မဌာနချုပ်အပါအဝင်စစ်စခန်း၊နေကြားဆောင်စခန်းပေါင်းမြောက်များစွာကိုနေ့စဉ်နီးပါးလက်လွတ်ဆုံးရှုံးနေရပြီးနောက်ထပ်လည်းမြောက်များစွာဆုံးရှုံးရမည့်အခြေအနေများကိုတွေ့မြင်နေရကြောင်းရခိုင်တပ်တော်ကပြောကြားသည်။ထို့သောစစ်ရေးအုပ်ချုပ်ရေးနိုင်ငံတကာတာဝန်ရေးအပါအဝင်အဖက်ဖက်ကရှုံးနိမ့်နေသောအကြမ်းဖက်စစ်ကောင်စီသည်ရှုံးမဲမဲကရင်းတို့ကျူးလွန်လေကျူးလွန်လာရှိသောနိုင်ငံတကာလူအခွင့်အရေးစံချိန်စံမျိုးများနှင့်လုံးဝသွေဖယ်ဆန့်ကျင်သောလုပ်ရက်လူသားမျိုးနွယ်အပေါ်ပြစ်မှုကျူးလွန်သောလုပ်ရက်များဖြစ်သည်။အယက်သားပြည်သူလူထုနှင့်အယက်သားပြစ်မှတ်များဈေးဆေးရုံစတင်ကြောင်းတာတနိကအဆောက်အုံများရက်ရွာနှင့်မြို့များအတွင်းသို့လက်နက်ကြီးရေကြောင်းလေကြောင်းများမှပစ်ခတ်တိုက်ခိုက်ခြင်းတို့အပြင်မိရှုဖျက်ဆီးခြင်းတရားများကိုဖျက်ဆီးခြင်းတို့ကိုစက်တိုက်ပြုလုပ်လျက်ရှိကြောင်းသိရသည်ထို့ကြောင့်မိဘပြည်သူများအနေဖြင့်အကြမ်းဖက်စစ်ကောင်စီ၏လေကြောင်းရေကြောင်းလက်နက်ကြီးဒရုန်းများဖြင့်ပစ်ခတ်တိုက်ခိုက်မှုများကိုသတိထားကြရန်တိုက်ပွဲဧရိယာနှင့်နီးစပ်သည့်ဒေသများတွင်ဗုံးခိုခြင်းများကြိုတင်တူးထားကြရန်တိုက်ပွဲများကြားတွင်ကြားညက်ပိတ်မိမသွားစေရန်အတွက်စစ်ပွဲအနေအဆုံအတွင်းမှဘေးလွတ်ကင်းရာနေရာများသို့အတက်နိုင်ဆုံးနှင့်အမြန်ဆုံးရွှေ့ပြောင်းထားကြပါရန်ရခိုင်တပ်တော် AA ကတိုက်တွန်းထားသည့်ဘူးတီတောင်မောင်တော်တန်လွဲဒေတာများတွင်တိုက်ပွဲများဆက်လက်ပြင်းထန်နေစေဖြစ်ပြီးအဆိုပါမြို့နယ်များတွင်ရှိနိုင်ငံတကာအဖွဲ့အစည်းများအနေဖြင့်လည်းလုံခြုံရေးအတွက်ဘေးလွတ်ရာသို့ကြိုတင်ရွှေ့ပြောင်းထားကြရန်နှင့်အကယ်၍စစ်ပွဲအနေရဆုံးကြားပိတ်မိခဲ့သည့်ရှိသောမိမိတို့ရက်ခိုင်မျိုးသားအဖွဲ့ချုပ်အာရခတပ်တော်ထံသို့အချိန်မရွေးဆက်သွယ်၍အကူအညီတောင်းခံနိုင်ကြောင်းအသိပေးထားသည့်စစ်ရှုံးအကြမ်းဖက်စစ်ကောင်စီသည်အာရခဒေတာတွင်ငင်းတို့လက်လန်းမိသောအရက်ဖက်ဆိုင်ရာအဆောက်အုံများအားမိရှုဖျက်ဆီးခြင်းတရားများအားချိုးဖျက်ခြင်းအပြစ်မဲ့အရက်သားပြည်သူလူထုနေထိုင်ရာရက်ရွာမျိုးများနှင့်ဈေးများသို့လက်နက်ကြီးများလေကြောင်းဒရုန်းများဖြင့်တိုက်ခိုက်ခြင်းတို့ကိုပြုလုပ်ကာစစ်ရာဇဝတ်ပြစ်မှုကျူးလွန်လျက်ရှိကြောင်းသိရသည်